တချို့လည်းသိကြတဲ့သူကလည်းထောက်တတ်တယ်။ဒိဋ္ဌိဒါရမင်းကြီးညဇာတရားပြင့်ပြီးတော့သုံးကတဲ့ပထမသုံးကတဲ့အချိန်လုံးကသူ့ရဲ့ရှင်းရှင်းကာလက92ကဘာတက်ကသူ့ရဲ့သွေမျိုးတွေမကောင်းမှုအကုသိုလ်တွေကြောင့်ပြိတာဖြစ်နေကြသလားကို။အဲပြိတာတွေဖြစ်နေတယ်အဲဒီပြိတာတွေကအမြတ်ဝေလို့ရှိရင်ဒါလူ့မောဒနာတော်ပြီးတော့ညာသိသိနေစားတော့ပါလိမ့်မယ်။သားကြီးရည်သောက်စီရည်ရရနေတာကြီးကြီးပြားတွေကမိတ်ကြထားတယ်သူကမျော်လင့်နေတယ်ကြီးကြီးပြားတွေကသောက်ကြံပြားကစတယ်သူတို့များတွေတော့ကုသိုလ်ကောင်းမှုပြုမြှပေးဝေရှိကြတယ်မှာစားရတော့ရပြည့်စုံကြတာလည်းမြင်တော့သူတို့တော့မြှပေးဝေမဲ့ပုဂ္ဂိုလ်မရှိတော့ဆင်းရဲရဲဒုက္ခရောက်တယ်အဲ့ဒါနဲ့သောက်ကြံမြတ်စွာဘုရားကိုလျှောက်တယ်သူတို့ဘယ်တော့များစားကြတော့ကြရတယ်ရပါမလို့ချမ်းသာနဲ့ရပါမလို့ကြောက်တော့သာကုသမြတ်စွာဘုရားနောက်ငါဘုရားသာသနာကွယ်ပြီးတဲ့နောက်ခေါနာကုံမြတ်စွာဘုရားဆိုတာဖွင့်လိုက်မယ်ခေါနာဓမ္မနာခေါနာဓမ္မနာဆိုမြတ်စွာဘုရားခေါနာကုံဆိုရင်မဟာဗျာနာအဲဒီမြတ်စွာဘုရားဖွင့်ရင်လိုက်မယ်အဲဒီမြတ်စွာဘုရားမေးပြီးတော့ဒီလိုညွှန်ကြားတာပဲဘာလို့လဲဆိုတော့သူကဝေးလေးတော့ဝေးကြည့်ပြောလို့ရှိရင်စိတ်မချမ်းသာပြင်းနေမှာလို့အဲ့ဒီကမေးပြောဆိုနေကြခန္ဓာကိုယ်ပြပွင့်လာတဲ့အခါကျတော့လည်းဒီလိုပဲဝေလုံးတဲ့အဖြစ်မျိုးတွေမိစေတင်္ခါတွေကိုလူတွေကကုသိုလ်ကောင်းကိုပြုပြင်းမြှပေးဝေအဲ့ဒီထိတာဖြစ်နေတဲ့ပုဂ္ဂိုလ်ကြီးစားရတောက်ရသူ့ရဲ့ချမ်းသာတွေရကြအဲ့ဒါနဲ့မြင်တော့တို့တို့ကမေးကြကြတယ်ဒီကသွားပြီးတော့တို့ဘယ်တော့များနာသိစေများသူ့ရဲ့ချမ်းသာတွေများရပါတော့စားရတောက်ရတွေရပါဒါလည်းအနိနာမမြင်တော့တော့ကာသဗ္ဗမြတ်စွာဘုရားပွင့်နေအဲဒီကာသဗ္ဗမြတ်စွာဘုရားမေးပြီးတော့ကြားရတယ်ကာသဗ္ဗမြတ်စွာဘုရားပွင့်လာတဲ့ခါလည်းဒီလိုပဲသူတခါမေးကြပြန်တော့ကာသဗ္ဗမြတ်စွာဘုရားနောက်ငါဘုရားသာသနာကွယ်ပြီးတဲ့ခါကျတော့ချိန်ကြတဲ့ခါမှာဘောဓမဘုရားစွာပွင့်လိမ့်မယ်ဘောဓမအနွယ်တွေကဘာယူမင်းသားကဘုရားဖြစ်တဲ့ဘောဓမမြတ်စွာဘုရားပွင့်နေမယ်အဲဒီဘုရားလက်ထက်ကျတော့တင်တို့ရဲ့ရှင်းကသွေမျိုးဖြစ်ခဲ့ဘူးရဲ့ဗိမိတာရာမင်းကြီးဆိုတာရှိရဲ့ရှိနေမယ်ရာဇို။ရာဇို့မျိုးကဗိမိတာရာမင်းကြီးအဲ့ဒီသူကမြတ်စွာဘုရားပြင့်ပြီးတော့သံဃာတော်နဲ့တော့မြတ်စွာဘုရားသာခေဘောဇင်းနဲ့တူရန်နိုင်မယ်။တူရန်ပြီးမြှပေးဝေနေတယ်အဲ့ဒီခါကာလကတော့နတ်စည်းစိမ်နေရမယ်တဲ့။သာသနာမြတ်စွာဘုရားကအမိန့်ရှိတဲ့သူတို့သိတယ်သိဝန်တာလဲဆိုတော့မကားလားမတော့လားကြာလိုက်ဘုရားသခင်တို့ကအဝေးကြီးပဲဒါပဲမဲ့လို့ငါပြင်းတဲ့ခါတော့စားရမလို့အောင်းမိပြီတတော်ကိုဝမ်းမြောက်ဝမ်းသာချစ်ကြတယ်လို့ဒီကအဲ့ဒါနဲ့ဘောရညဆရာဘုရားပွင့်လာဓမ္မစကြာတရားဟောအဲ့ဒီမှာတဝါရင်းလုံးသရင်သွဝါကျွတ်တဲ့ခါကာလမှာဘာရဏိမိဂရာမနေပြီးတော့ဥရဝေလာတော်ဒီဆရာလုံးကပထမတရားအထုတ်ခဲ့တဲ့နေရာပါပဲဆရာပွင့်တော်မူခဲ့တဲ့အရာပါပဲဘုရုဝေလာတော်ကျွတ်ဘုရုဝေလာတော်မှာနေရင်ဆရာမြစ်ကအမိပြုတ်ပြီးတော့ရသေးညီတော်သုံးဘုရုဝေလာကသဗ္ဗနဒီကသဗ္ဗဗျာကသဗ္ဗဆိုရင်ကသဗ္ဗညီတော်သုံးရှိဘုရုဝေလာကသဗ္ဗကတတိပရိသ900ရှိရဲ့နဒီကသဗ္ဗက300ကဗျာကသဗ္ဗက200အားလုံး1000ရှိတာပေါ့တတိပရိသတရားလုံး1000ရှိတယ်သူသာသနာ့ဘာသာသူဆရာကြီးတွေပြောတယ်သူနီးနေသူလုံးမကြတာအဲဒီမှာမြတ်စွာဘုရားသွားပြီးတော့ဒီရသေးတွေကိုချွေရတာဝယ်ဘူးသူကတကူတွေအများကြီးပြရတယ်တကူတွေအများကြီးပြရတယ်မဲ့လို့ပြီးတော့ဒီညိုပါတဲ့သူကုရုဝေလာကသဘာဆိုတာကြီးလုံးညီသေးကြီးကဒီညိုပါတဲ့သူကဆုံးပြင်ပြီးကျွေးရသူကသုရကခန္ဓာတကူကလည်းပဲမကြမကြပြရတကူတော့ကြီးတယ်ရှင်ဂေါရမညာဂေါရမတကူတော့ကြီးတာပဲဒါပဲလေငါတို့လိုရဟန္တာတော့ဟုတ်သေးဘူးဒီလိုယူရယူဆတာအဲသူတို့လိုရေတဲ့စိတ်ချင်းဘာချင်းအရာရမလုပ်တော့ဘူးသူတို့လိုမရှိသေးဘူးသူတို့ကအစင်တမ်းမမြင်သေးဘူးလို့ဒီလိုအောင်းမယ်အဲရောကြီးနေတော့ဆောင်းကြမှာဖွင့်ပေါ်ပြောတော့မှသူတို့ကတော့သံဝေဒကြီးကသင်မှာရဟန္တာဖြစ်စရာကျင့်လည်းမရှိဘူးကျင့်လည်းရဟန္တာလည်းမဟုတ်ဘူးဘာလို့တကောက်တော့အချိန်ကြီးနေရသလဲလို့ပြောတော့မှသူကတော့သံဃာရဟုတ်တယ်ငါတကူလည်းမရှိဘာမှမရှိဘူးညာနာဒီကြောင့်ကျင့်နေတာမရှိညာနာလည်းမဖြစ်သေးဘူးအဲဒီတော့မှမြတ်စွာဘုရားထာမသူတို့ဝင်ပြီးတော့ညာကျူကြဘုရုဝေလာကသဘာဝတကြီး900နဲ့ညာကျူအဲဒါကိုအဲဒီကနေပြီးတော့သူတို့ညောလိုက်တဲ့ရေသေးအသုံးဆောင်နေမြန်လို့လိုက်လာတော့ဒီကသဘာဝညီလက်ကအဲဒီမှာလည်းသူတို့
တတိပိဋကတွေနဲ့ရဟန်းပြုနောက်ဆုံးညီငယ်တရားသဘာဝနဲ့တတိပိဋကတွေနဲ့ရဟန်းပြုတဲ့ရဟန်းတထောင်အဲဒီရဟန်းတထောင်ကိုမြတ်စွာဘုရားအရိတပရိယာသုတ်ဆိုသက္ကုဘိက္ခုအရိတသူတို့ကမိပူဇော်နေတဲ့ပုဂ္ဂိုလ်တွေမသူတို့နဲ့သင်လျော်တဲ့တရားဟောရတယ်မိကြောင့်သူတို့သိနေအောင်အဲဓဝါ6ပါးကဓဝါ6ပါးအာယုံ6ပါးဝิญဉ6ပါးဖတ်တာ6ပါးဝေဒနာ6ပါးအဲဒီတရားတွေသာဒဒေါသမောဟအစရှိသောမိရဲ့7ပါးသောမိရဲ့လောင်းနေတယ်မိတွေလောင်းနေတယ်ဆိုတာကိုဟောလိုက်တော့သူတို့သဘောပေါက်ပြန်သွားညာနာဖြစ်ကြတယ်အဲဒီညာနာတစ်ထောင်နဲ့ညာဇီယမျိုးကိုမြတ်စွာဘုရားကြွတယ်ဝိနိသာရမင်းကြီးဒါခကြီးကိုကြိုးဆိုတယ်အဲဒီကြိုးဆိုတဲ့ဘွဲမှာမြတ်စွာဘုရားဒါနကရာသတိဟောလို့ဝိနိသာရမင်းကြီးနဲ့တကွတသိန်းတစ်ထောင်သောခြွေရန်ပရိသတ်တွေဘောတာဝံဖြစ်ကြတယ်တသိန်းနှစ်ထောင်သောလူလူနဲ့ကျိုးဆိုရမှာတသိန်းတသောင်းနဲ့သောတာပန်တရားကြီးတွေရတယ်ဆိုဘုခိတမကျွတ်ထိုက်တဲ့ပုဂ္ဂိုလ်ကြီးသူ့ပြီးတော့လူလောကဖြစ်နေကြတယ်သူကအဲခါမဆိုညဇာတရားကြီးတရားကိုဟောရဌာနတရားကိုနာနေတဲ့ဌာနတွေမှာဖြစ်နေတဲ့ပုဂ္ဂိုလ်ကြီးကကျွတ်ထိုက်ကျွတ်ထိုက်တွေပဲကျွတ်ထိုက်ထိုက်တဲ့ပုဂ္ဂိုလ်ကြီးသူ့ပြီးတော့ဖြစ်နေကြတာကောင်းတသိန်းတသောင်းကျွတ်တောင်းဝင်ရတယ်အဲဒီသံဃာတော်တွေကညဇာတရားဖြစ်ပြီးဆွံ့ကျွေးတာအဲဆွံ့ကျွေးပြီးတော့ဝေလူဝန်ဒါလည်းဥယျာဉ်တော်ကိုလည်းသူ့လည်းကြောင်ပြင်းနဲ့နင်းသုံးမူရ။ကြောင်ဆောက်ရလို့မဆောက်ရသေးပါဘူး။ကြောင်တိုက်ခြင်းနဲ့ဥယျာဉ်ကြီးကိုလူလိုက်တာနဲ့အသောဝင်လည်းရှိမှာပါပဲ။အဲဒီတော့သူတဲ့အခါမှာဟို92ကဘာတွေကသူ့ဆင်ရွက်ဖြစ်ကပူတဲ့ပုံပေါ်ရေးထိတာတွေကစောင့်နေတာဒါတို့ခေါ်မလို့။အဲဒီကအမြဝင်လိမ့်မယ်။ဒါတို့ခေါ်ရင်သူတို့အဲနားနဲ့ကြည့်တော့စောင့်ဝဲတောက်ဝဲစိစိနေရလိမ့်မယ်တဲ့။ဟိုကသာသနာ့ညဆိုတာကမင်းကြားထားရတော့တို့မှာခါလဲစောင့်နေတိတ်တယ်ဒီမိသားလာမင်းကြီးကဘယ်အတိမလို့တို့မသိတော့အပြမဝေးဘူးတို့ညမဝေးဘူးညမဝေးတော့တို့ဘာမှမရဘာမှမရတော့ညကျတော့၆တယ်ဆိုတော့အပြရည်အဲသူစီရီ၆တယ်တိတ်တယ်၆ဒီမိသားမင်းကြီးကောင်းမအိတ်နိုင်စီ၆တော့စီ၆တော့ဘယ်လိုလုပ်၆တယ်တော့ဒီအတာနေရောအနတ်နေရောခါလဲအဲပုံဘာတာနာနေရောပြအဲရောခါလဲဘာဖြစ်တာပါလိမ့်လို့သောတာပန်ဘုရားသောတာပန်ဘုရားလို့ရှိရင်ဘုရားကိုယ်ပဲမိလို့တကယ်လဲနတ်တရားလာပြီးတော့နောက်ချက်ပြည့်တဲ့ညအောင်မင်းဒုက္ခဖြစ်မယ်လို့ဆိုတာဘုရားလာပြီးတော့ကတော့သောတာပန်ဖြစ်လို့အယူကတော့မကြောင်းလဲပါဘူးသင်္ချင်းတော့ကြောင်းလဲဒါနဲ့မင်းလည်းစောစောကြတဲ့မြတ်စွာဘုရားကိုကြောက်တယ်ပြီးကြောက်တယ်အဲဒီကြောင့်ကြောက်တဲ့အခါကျတော့မြတ်စွာဘုရားဒါတွေကသင်ရဲ့ခြေတော်ကကိုယ်စံကဘာတွေကဆွေမျိုးတွေတဲ့တို့သံဃာနဲ့စတဲ့ဘိုင်းကတိစီတွေကိုမတရားတဲ့အုံဆွဲလို့ဒိဋ္ဌာတွေဖြစ်နေကြတာတဲ့ဆီဆီတော်ဘုရားတွေကသူတို့ညွန်ကြားသွားတယ်သူကနောက်ဆုံးဘောရောကတော်နဲ့ဆိုဘုရားကဘောရောဘုရားလက်ထဲကျတော့သင်တော်ရဲ့ဆွေမျိုးဖြစ်တဲ့ဆွေမျိုးဖြစ်ဘူးတဲ့ဗိညိတာရာမင်းကြီးကဆွံ့ကျွေးပြီးတော့လူသားနိုင်မယ်အဲဒီခါအမြပေးဝင်ရှင်နာသီသိနေရနိုင်မယ်လို့ညွန်ကြားထားတာအဲ့ဒါအမြမဝင်လို့မရတော့လို့အတန်ပြူချက်၆ချက်ပဲဒါနဲ့ဒါညွန်ကြားရအခုတခါထပ်ပြီးတော့အကျိုးမျိုးသူကလည်းရှိရင်ကောင်းတယ်။မြတ်ပုဂ္ဂိုလ်ရပါအောင်လား။ဟာရပါတယ်ဆိုတော့မှဒီမှာသံဃာတော်နဲ့တပတ်လက်စာတရားပြင်ပြီးတော့ဆွံ့ကျွေးရတယ်။ဆွံ့ကျွေးတော့မှအဲ့ဒီမှာလည်းခါရ။ဒီကဆွေအောင်မျိုးအောင်ဖြစ်တယ်။သိတာတွေကအထူးသဖြင့်မြတ်ပေးပါပါဤဆိုပြီးမြတ်ဝယ်သူကောင်း။ရှင်မတို့ဆွံ့နေလူတွေအတွက်မြတ်ဝယ်လိုက်တော့စားပြရည်ကြ၊ရေတွေလူတွေအတွက်မြတ်ဝယ်လိုက်တော့ရေတခါလေးရေကန်နေပါလေခါလေးရပါရေပါရေဟုတ်။အဝတ်တွေဟိုအထက်သင်္ကန်းတွေလူလိုက်တဲ့ခါကာလကြတော့အဝတ်ထည်တွေရရအဝတ်စင်တစားလေးနဲ့အကုန်လုံးအပြည့်စုံနေဖြစ်နေတာမှသူတို့လာလာပါပါတင်းနေတယ်ဒီအသာတော့ကပိန်6ပြနေတယ်ဘယ်လိုလဲခါလဲဒါရင်ကြီးပါနေပိန်6အဲဒီမှာသူတို့လာပြီးတော့သူမျိုးတွေကလာပြကြတယ်ဆိုတော့ဒီမှာမြင်ရတာသင်္ကြန်မြင်ရဝမ်းရဝမ်းသာရှိရအဲဒီတော့ပြိတာက6စားလည်းရှိတယ်နတ်တကောညံ့တဲ့နတ်ကလေးက6စားလည်းရှိတယ်အဲ6စားကတော့မျိုးပဲရှိပါတယ်အဲဒီလိုဒိဋ္ဌာလောကရောက်နေတဲ့ပုဂ္ဂိုလ်ဟာတရားအထုတ်ဖို့နေနေတာကစားဖို့တက်ဖို့နေဖို့ထိုင်ဖို့ကအမှန်ခက်တယ်ဒုက္ခတွေအမှန်ရောက်တယ်ဒီလိုဒိဋ္ဌာဖြစ်ကြရာယေဆိုတခါမှမတော့ရဘူးသမင်းဆိုတခါမှမစားရဘူးဟိုလည်းမဝေးရဘူးနေကြလည်းမရှိဘူးဒုက္ခတွေရောက်နေတာဒါပေမဲ့လို့ကံအားလျော်စွာဖြစ်နေတော့သူတို့မှပြေတော့မပြေဘူးလူဆိုလို့ရှိရင်ဖြင့်အစားမစားရရင်ရင်မတော့ရရင်ပြေတာပဲဒီကောင်တွေကပြေတာမဟုတ်ဘူးသူကဒိဋ္ဌာကမပြေဘူးသူတို့ကြတော့စိတ်အသက်ပြင်းတာတော့မပြေနိုင်ဘူးမြေပေါင်းတရား200ကြာလို့လည်းမသိနိုင်ဘူး1000ကြာလို့လည်းမသိနိုင်ဘူးမစားရနဲ့သူတို့ကအားလေဆိုတာဒုက္ခတွေရောက်အဲဒီလိုသိတာဘုံရောက်နေလို့ရှိရင်တဲ့
ဒါလည်းပဲအရန်ဘိက္ခဝေအဲဒါတော့တတိယဖြစ်တယ်ဒီမှာဘုညေဒေသနာရှင်ဒုတိယဒေသနာရှင်ကတော့တတိယဘုညေရဲ့ဒုတိယမှာလင်္ကာရင်းထဲတာဒီဟာတတိယအရန်ဘိက္ခဝေတတိယအခဏောအပ္ပဇမစရိယဝါဒယဘိက္ခဝေရန်တော်အရာဤမြတ်စွာဘုရားပွင့်တရားဟောခြင်းကာလ၌စိတ်ဓာတ်ဘုံ၌ဖြစ်ပေနေရခြင်းသည်ဇမစရိယဝါဒယမြတ်သောခြင်းကိုခြင်းသုံးခြင်းဟာတတိယသုံးခုမြောက်ဖြစ်သောအခဏောအခွင့်ခဏမဟုတ်သောအရာပေသည်အတ္တမယောအချိန်ခါမဟုတ်သောအရာပေသည်အဲဇမစရိယမြတ်သောခြင်းကိုခြင်းမူရမေဃိပါတိယခြင်းသီလခြင်းသမာဓိခြင်းဉာဏ်ခြင်းကိုခြင်းမူရအခွင့်ခါမဟုတ်တဲ့ရပ်ပြစ်တပါပဲဗမာကတော့ရပ်ပြစ်လို့ပြောမှနားလည်းမှာရပ်ပြစ်အရာရဲ့အပြစ်ပေါ့ကြည်ရရဲ့အပြစ်ပဲလို့ဆိုရပ်ပြစ်တပါပဲပြီးတော့အဲဒီလိုဒိဋ္ဌာတွေဖြစ်တာလည်းတရားလက်ထက်ကလည်းဒိဋ္ဌာတွေစောစောကရှင်းတာတွေလည်းရှိတယ်အဲဘုရားမပွင့်မိကြတဲ့အဋ္ဌိဒိဋ္ဌာတွေရှင်းတာကြာလာပြီအခုတော့ဘုရားလက်ထက်ကရှင်းတဲ့ဒိဋ္ဌာတွေကြာလာပြီမင်းကကြားနေတယ်အဲနိဗ္ဗာန်မှာဒိဋ္ဌာဖြစ်တာလည်းရှိတာပဲဘုရားလက်ထက်ကလည်းမကောင်းမှုအကုသိုလ်တွေပြုသေးပြီးဒိဋ္ဌာဖြစ်တာလည်းရှိတာပဲဘုရားပရိနိဗ္ဗာန်သာမိတဲ့နောက်လည်းရှိတာပဲဘုလည်းရှိရမှာပဲဒီလိုပဲဒိဋ္ဌာတွေဖြစ်ပြီးရနေတာလေဟောဒီကရှင်နာတော်ရဘုရားတော်ကထုတ်လိုက်တဲ့စာပွဲထဲမှာအထုပ္ပတ္တိမာနလေးတောင်မျိုးကရေကြားမှရေးဆိုတာဒိဋ္ဌာဖြစ်နေတဲ့အကြောင်းသူကဖားတယ်သူကဒိဋ္ဌာဖြစ်နေတဲ့အကြောင်းသူပဲဆရာတော်ကြီးတပည့်တို့ဆွန့်ဆင်ပြီးတော့အဲဒီမှာသူကရေတဲ့သွန်ကြမြတ်သိဝေကြီးကြားလာတဲ့အခါဆရာတော်ဘုရားဆရာတော်ဘုရားနဲ့နောက်ကအမှန်ကြားတယ်အမှန်ကြားတဲ့ဆရာလည်းကြားတယ်သူမင်းကငင်းငင်းကြီးကပုံပဲတယ်တော့တို့ရေကြားဒီကြံရေတူတဲ့ဉာဏ်မှရေတူတယ်လို့စဉ်းစားရတယ်သတ္တိရောသတ္တိရဲ့အင်းဒီကြံမှဉာဏ်နဲ့တူတယ်ပြတာဟုတ်ပါရဲ့ပြဟုတ်ပါရဲ့ပြလို့ပြောတယ်လို့လူမြင်ရမယ်မြင်ရဘူးအပန်းကြီးကြားနေတယ်ဘာမြင်ကြားနေတယ်တို့ဓမ္မကြီးဘာဖြစ်နေတော့ပြောပါနဲ့ဗျာဆက်စရာကောင်းလားမပြောပါနဲ့လို့ပြောတယ်ဘာဖြစ်နေလို့ဆိုဒီရောဗျာဒီကဒီကဘာဒီသမီးတွေတာရောဇင်းနေတဲ့အဲ့ဒီမှာဆွဲလာပြီးပြတော့ပြိတာဖြစ်ပြိတာမှကြီးဖြစ်ရာဘုရုံကခေရင်ဒီတုန်းကရေတော့ချမြတ်ပေးဝေတုန်းကလည်းအဲ့ဒီနေ့သူဣဒ္ဓာရီအဖော်ရရေတော်တောင်းဆိုတာပြောကြကောင်းတယ်ဆိုတာခေါ်လို့လိုက်ပါလေအဲ့ဒီမှာဘာမှမခေါ်ရအောင်ဒေဃာရရှင်ပြတရားလည်းနိုင်ရတာလည်းခေါ်ရဒီဘောကလည်းပဲကျွတ်တော့မှာပါပဲရှင်ပြရှင်နာတော့လက်ပါမယ်ဆိုအဲ့ဒီလောက်ရောက်လို့ရှင်တတိယလည်းပဲဒါရီနန္ဒတိသွားပါတော့မယ်တရားလို့ပြောသွားတယ်အမှန်ကြားမြင်အောင်ဒါတော့အခုလည်းပဲဖြစ်နေတာပဲဒါကြောင့်ဒါလည်းရောက်နေလို့ရှင်အဲ့ဒါပြေးတာဖြစ်နေလို့ရှင်ညာတော့ကျင့်နေမကျင့်နိုင်ဘူးတဲ့သူတော်ကောင်းတရားတွေကျင့်လို့သူတော်မှာပရိသေတွေကလည်းဒုက္ခတိအဟိပရိသေတွေဆိုတဲ့အဲဒီမှာညာမပေါ့ဘိဓမ္မာရပင်ကြီးကြားလာတဲ့အတိုင်းဆိုရင်တော့အဟိဝိပဲထဲတာပေါ့ဘိခါတာကိုတန်ကြရနာဆိုအကုသလဝိပဲအဲဒီသိနေပရိသေတွေကသူကညာမပေါ့ပရိသေတွေကလည်းညာမပေါ့ညာမပါတော့သူတရားလည်းအားထုတ်လို့မဖြစ်ပါဘူးတဘာနိနိမိတ်ဒီဘာတွေမရနိုင်ဘူးယုံနာဖြစ်ဖြစ်ဒီကိုမပြိနိုင်ဘူးဒီလိုပုဂ္ဂိုလ်တွေအားထုတ်လို့မဖြစ်နိုင်ဘူးအဲဒါကြောင့်အဲ့ဒီလိုပြိတာဖြစ်နေတဲ့ခါမှလည်းညာတော့ကြည့်ကြည့်မို့ရအခွင့်မဟုတ်တဲ့အခါပဲအဲနတ်တော်ကြည့်ဒီနာတော့တတိယသုံးခုမြောက်ပဲဘုန်းကြီးဥသာတော့ဒီမှာလင်္ကာဆင်ကတော့တာယံရရဆင်တော့တရားပွင့်သာရေရွာနဲ့ပြိတာတိရိတိတာဖြစ်နေတဲ့ခါအဲဒါမမြင်ရဘူးကြီးတော့မမြင်ရရင်တော့တွေ့တဲ့ပုဂ္ဂိုလ်တွေလည်းတွေ့နေတာဟုတ်လားရှိနေရတယ်မော်နေပါတော့ကဏ္ဍဆရာတော်ကပြောသူ0ကျောက်ဆောင်းကျောင်းသိရဲချတော့အဲဒီညမှာမျိုးသမီးတယောက်ဝင်ပြီးတော့ဥပ္ပုပ္ပတော့ငိုရတယ်တကယ်တန်ထွေးတာတန်ထွေးတာပြောပါနဲ့တန်ထွေးတာဘာလို့ဟဲ့ဘာလို့ပြောဝင်ပြီးတော့မေးကြတယ်တန်ထွေးတာလို့သူတခါလဲဒီအဲဒီသိလူသားရဲမှာသူလည်းပဲသိင်တူရတယ်မှာလည်းသူထည့်ထားတာလည်းပါတယ်။ဒါပေမဲ့လို့အဲ့ဒီတည်ရစေချတဲ့ခါတုန်းကသူ့ကိုတိတိညမပေးဝေလို့အဲအကျိုးတွေမရဘူးတဲ့ကွာ။အညာမပေးဝေလို့အကျိုးမရဘူး။အဲဒါသူကံသိဆိုးတာပဲတဲ့သူအကျိုးမရဘူးဆိုပြီးတော့သူကသူ့လိုကောင်းမှုပြည့်ရင်ဘွာတော်ကကျောင်းသားတွေလည်းပုဂ္ဂိုလ်လို့အဲကိုဆွေမျိုးဖြစ်တဲ့ပုဂ္ဂိုလ်တွေတိတိကြီးပဲပြီးတော့ညပေးဝေမှရတယ်။အားလုံးသားတော်ရီညပေးဝေပါ၏ဆိုတာကတော့ဒါကတော့တဏှာကူမင်းကပြီးသွားတဲ့ပုဂ္ဂိုလ်ဒီမျိုးကအဲဒီလိုကောင်းမှုပုဂ္ဂိုလ်ညပေးပြီးပါ යි ဒီလူအညပေးပြီးပါ යි ဆင်မြုပ်တော်မူတဲ့ပုဂ္ဂိုလ်ညပေးပြီးပါ යි အဲဒီလူဘဝမှာဆင်မြုပ်တော်တဲ့ဝေဒတော်တဲ့
ဒီကလောကရောက်ပြီးတော့နေတဲ့ပုဂ္ဂိုလ်တွေအများပြေးဝေပါအဲ့ဒီလိုပြေးဝေရရပါတယ်။ဝါသက်သက်ကသင်ညွတ်တော်ခဲ့တဲ့ဒိဋ္ဌာရီအများပြေးဝေရလည်းရတယ်။ဟိုဒိဋ္ဌာရမင်းကြီးအဲ့ဒီလိုဝေရလည်းရတယ်။အဲ့တော့သူအများပြေးဝေလို့တဲ့။အဲ့ဒါပြောတယ်။ဘယ်နေရလဲဆိုတော့အရင်မှာဟိုတိတိလေးလေးအကြောင်းပြပြီးတော့ဆရာတော်ပြောတာပါ။ဗမွေးပင်ဗမွေးပင်မှနေရတယ်တဲ့။ဒါတော့မှသူကတောင်းမှပြီးနေရတာဆင်းရဲတယ်။အဲ့လိုပြောတယ်ဆိုတော့ညာအဲ့ဒါအိုးအခုခါရတဲ့ညိုသမီးကလည်းပဲအဲ့ဒီမိမအကြောင်းဘာမှသိတာမဟုတ်ဘူးတဲ့သူကဘာမှမသိဘူးသူကုသိုလ်ထည့်ထားတာလည်းမသိဘူးသူကဥပီတော်သားပြောတာသူကအဲထွက်သွားတာလည်းဘာမှမသိဘူးသူလည်းပြောတာလို့သူကဒါကရှိတယ်သူကအဲတချို့ပုဂ္ဂိုလ်တွေလည်းအဲ့ဒီလိုဂျုံမှတွေ့ရတယ်အဲ့ဒါပြိဋ္ဌာလောကရောက်နေလို့ရှိရင်ညာတော့ချင်းမကျင်သုံးနိုင်ဘူးတဲ့အခုနေကုသိုလ်ကောင်းမှုမရှိတော့အကုသိုလ်ရှိတဲ့ပုဂ္ဂိုလ်တွေဒီလိုလည်းဖြစ်သွားနိုင်တယ်အခုရသရာရည်အင်းကိုကျင့်နိုင်တဲ့ခြေအနေနဲ့ပြည့်စုံနေရတာနေပြီးတော့အဲဒီအကုသိုလ်ရှိတဲ့ပုဂ္ဂိုလ်တွေကုသိုလ်ကောင်းမှုမပြည့်စုံတဲ့ပုဂ္ဂိုလ်တွေမှာဆိုရင်ဒီလိုဖြစ်သွားမယ်ဆိုရင်ကျင့်နိုင်တယ်တဲ့ဒီကပြည့်လည်းပဲလွန်မြောက်အောင်လည်းကျင့်ဖို့အရေးကြီးတာပေါ့လေသူကဒိဋ္ဌာတိရိဟိတ်တရားအာဒိဋ္ဌာတိရိတတိသံတိရိသံတိရိသံဆိုတော့ဒါရီအကုမြင်မြင်တွေ့ရတာလေအကုန်လုံးတိရိသံနေကြည့်တယ်ပဲလူမဟုတ်တဲ့ဥစ္စာတွေကတိရိသံကြီးတယ်ပဲလူမဟုတ်လို့ရှိရင်လူကနှုတ်ထားပြီးတော့ကြံတဲ့ဥစ္စာတွေကချင်းသိသိကြည့်ကြည့်ဘုံလုံးပြိဿာနေခေါ်တယ်။သူတရာအလိုကတော့ဖီလာကန့်လာကိုရှိတဲ့အကောင်လေးတဲ့ဖီလာကန့်လာလူကတော့ထောင်းနေတာပေါ့။အဲဒါကဖီလာကန့်လာကိုရှိတဲ့အကောင်လေးဆိုမိုးကြောပေးနေတဲ့အကောင်လေးဆိုရင်လည်းအဲဒီလိုလဲဆိုမယ်ဆိုဆိုနေပါတယ်သူကရနက်ကတော့ဖီလာကန့်လာကိုရှိတဲ့အကောင်လေးအဲဒါသေသေးမွားမွားအကောင်လေးလည်းရှိတာပဲမျက်စိနဲ့မမြင်နိုင်အောင်နဲ့ပေးမွှားတဲ့ကောင်လေးရှိတာပဲဒိဋ္ဌာန်ကြီးကတော့မျိုးမျိုးပဲ။ကောင်ကြီးကြီးကတော့ငွားတို့ကျွဲတို့ဆင်းတို့မြင်းတို့ဒါတို့ကောင်ကြီးတွေလည်းရှိတာရေတွေကဆိုရင်တော့ငါးကြီးနဲ့နေရာကြီးတွေမဟုတ်အကြီးကြီးတွေရှိမွေကြီးတွေလည်းရှိအကြီးကြီးအလုံးသားကြီးကဒိဋ္ဌာန်ကြီးပဲ။ငါးဆိုတာလည်းဒိဋ္ဌာန်ပဲလူတွေပဲသူက။ငါးဆိုတာတချို့ငါးဝတ္ထုတွေကြီးကျယ်လို့ပြီးတော့ဟောကြတယ်။ငါးဝတ္ထုတွေကြီးကျယ်လို့ဟောတော့ငါးမင်းစီစိန်တို့ပါတော့အာဒီကျေလို့ပြီးတော့ဟောကြတော့တရားနာတဲ့ပုဂ္ဂိုလ်တွေအဲ့ဒီလိုငကားကြည့်ခြင်းနဲ့သိများပေါက်သွားရင်ကဲ့မဲ့ဘုန်းကြီးတော့မဟုတ်ဘူးအဲ့ဒီဥစ္စာကိုဘုပရိသတ်တွေကိုရည်ကြည့်တယ်ငကားကြည့်ကမှသုံးရတယ်ဆိုတာကျေတူကဖြစ်မှုတဲ့ဟိုမှာယသိ၄ယောက်အသေး၄ယောက်ကိုတကာ၄ဥကကိုယ်ဝယ်လာတယ်ဟုတ်ပါတကာ၄ဥကကိုယ်ဝယ်တော့ယသိ၄ယောက်ကတော့ဒါဝိနာနာပြေသွားသွားပြီးတော့သူကနေပင်ငင်းနေရတာအဲ့ဒါဒါဝိနာနာပြေတဲ့အကြောင်းကြာမင်းရဲ့စီစဉ်ရောကြီးတဲ့အကြောင်းပြောတော့အဲ့ဒီတူရတယ်ဆိုတော့ကြာဖြစ်ချင်တယ်ဆူတောင်းပြီးတော့ကြာမင်းဖြစ်ပေါ်ဆူတောင်းပြီးတော့ပြုလို့တယ်ပြုတော့သူကကြာဖြစ်တယ်သူကတော်ရဲ့သူကဒီရောက်ကတော့ဘောရရမင်းရဲ့ဥယျံသွားနေပြီးတော့ဘောရရမင်းဆိုကုရုတိုင်ပေါ်လည်းကုဒီဒီရက်ဒီပါပဲအဲ့ဒီရက်ပဲဟိုတုန်းကတော့ဒါလည်းတည်နေတော့ကြီးကြီးထားတာလေအခုတော့အဲ့ဒီမှာကြာဒီဥရုတွေပါတော့သိမကောင်းပါဘူးနေပြတ်သိမကောင်းဘူးကိုယ်လည်းခါလည်းပြိဘူးဤလည်းခါလည်းပြိတယ်တော်တော်တရားပြပါဦးကွာဒါပေမဲ့ကိုယ်လည်းအိန္ဒိယတွေ့ရတယ်အဲ့ဒီမှာဘောသနာလုပ်တာအဲကုရုတိုင်ဘောရရဘောရရမင်းဥယျံသွားနေဘောရရမင်းအသိစိတ်နေကြီးကျယ်ပုံတွေကိုသူတကာကိုဟောတယ်သူတကာကအဲ့ဒီမှာဘောရရမင်းဖြစ်ကိုရပြင်ညွတ်ပြီးတော့ဆူတောင်းပြီးတော့ဆုံးနေပါလေကျွေးမွေးလူရလုံးဘောရရမင်းသားချစ်ပြီးသူကဘောရရမင်းဖြစ်တော်သေးရဲ့သူကတူပြည့်ရတဲ့တူကတော့ကလုံးကြီးကိုသွားတယ်ကလုံးကြီးသွားတယ်တော့ကလုံးမင်းရဲ့စိတ်တွေကဟောတာနားနဲ့ကလုံးဖြစ်နေတဲ့စိတ်ပေါ့အဲဒီတူပါသေးတယ်အဲဒါကကလုံးကြီးရဲ့ကလုံးသွားတဲ့ဒိဋ္ဌာမယ်ကောင်းတာမဟုတ်ဘူးသူကကလုံးနဲ့ကောင်းတာမဟုတ်ဘူးကရုဘာတာသူကငကားမင်းငကားကြီးသွားပြီးတော့သူကငကားစိတ်တွေကြီးကျယ်တဲ့အကြောင်းကိုပြောငကားမင်းနဲ့ငကားမင်းကြီးနဲ့ငကားမအိပါလူတို့ခံနေတော့လည်းရပါတယ်သူအဲဒါကြီးကျယ်တဲ့အကြောင်းကိုပြောဟောလို့တော့လူတကာကငကားကြီးခြင်းနဲ့စိတ်ပေါ်တော့သူတို့ကောင်းကြီးငကားကြီးဘုရားဆိုတော့ငကားမင်းကြီးဖြစ်တော့ငကားမင်းကြီးဖြစ်တော့မှစဉ်းစားကြည့်အောင်မယ်တော်တော်မကောင်းတာပဲမွေကြီးပါလားသူကဆရာကြားလာတယ်သူကကြားစဉ်းစားတယ်တော့အဲ့ပြပါသိတယ်ငကားကြည့်တော့ပါသာကတော့ငကားဆိုတော့သိကောင်းနေတော့ဘောငကားကြီးဖြစ်တော့မှစိတ်ကြက်တယ်တော်တော်မကောင်းတဲ့ဥစ္စာကြီးပါသာငကားကြီးဖြစ်အဲ့လိုငါတို့ငကားတွေဆိုတာငကားတွေကလုံးနေဆိုတာဒါရဲပေတွေကချီချူထားတာတွေရှိတယ်ဒီပဲမယ်လို့ဒါတွေကောင်းတဲ့ဥစ္စာတွေမဟုတ်ဘူးဥစ္စာတွေသိစားနေတယ်ကျွန်တော်မဲ့ဖို့မရနိုင်ဘူးဆိုတော့ကျက်ပြစ်ပါတယ်မဝင်တာ။အဲဒါသိတာဖြစ်လို့ပြင်လိုက်။မဲ့ဖို့ကိုမရနိုင်ဘူးလို့ပြေးမွားမအောင်လေထားပါတော့။အဲကြီးကြီးကျယ်ကျယ်ဖြစ်တဲ့ကောင်လေး
ဆိုတော့လိမ္မာလည်းကောင်းတယ်ဆင်းတော့ဘာလို့ဆင်းတော့ပြီးတော့ကလည်းဒါမှမဟုတ်လို့မဲ့ကုန်မရနိုင်ဘူးတရားကျင့်သုံးလို့မရှိဘူးကုသိုလ်ကောင်းမှုတော့တချို့ဆင်းနေလိမ္မာလည်းဆင်းနေတော့ဖြစ်ပါလေဘုရားလက်ထက်တုန်းကမြတ်စွာဘုရားကပါဠိလေးရတော့ဆိုတာအဲ့ဒီမှာပြင်သုံးတဲ့အခါတဝါရင်းလုံးပါဠိလေးရဆိုပလလဲဆင်းကြီးပေါ့ပလလဲဆင်းကြီးရနေဝိယုငယ်ပြည့်စုံတယ်လို့ဆိုတာကိုအဲစာအသေးလေးတွေမှာတော့အဲ့ဒီပလလဲဆင်းကြီးရဘုရားလောင်းဆိုတာပဲဒီလိုရေးထားတယ်စာကြီးတွေတော့မပေါ့ပါဠိတရားဒီကသံဃာနာဒီနဲ့စာရည်လည်းတော့သူဘုရားလောင်းရတယ်ဆိုတာမပေါ့အဲ့တော့ခုတ်မယ်ဆိုတော့ဟုတ်လို့ပဲဆိုတော့ဘုရားကိုအညူရတယ်ဆိုတာဘုရားကိုတဝါရင်းလုံးဆိုဝေယုငယ်ပြည့်စုံတယ်ကုသိုလ်ကောင်းမှုလည်းဖြစ်ပါတော့အဲကုသိုလ်ကောင်းမှုဖြစ်ပြီးလို့ဘုရားမူရာကြီးတဲ့အကျိုးပေးနိုင်ပါလေဒါပဲမဲ့လို့ဒီဘုရားမှာမဲ့ဖို့ရတယ်တရားတော့မကျင့်နိုင်မဲ့ဖို့တော့မရနိုင်ဘူးဒါလည်းမရနိုင်ဘူးသူကဘုရားကငကားလို့ဘုလုံးလို့သွားရတယ်ဘိုးတော့ဒီနတ်ငကားနတ်ကလေးတွေကတကိုးရှိပါတယ်သူအကိုကြီးပဲမဲ့လို့သူတို့လည်းမဲ့ဖို့ကိုမရနိုင်ဘူးမဲ့ဖို့မရနိုင်ဘူးတရားမကျင့်လုံးနိုင်အဲဒီရောက်သွားတဲ့ရှင်လဲသမားသီးရမြတ်သောအကျင့်ကိုကျင့်သုံးကိုရအခွင့်မဟုတ်တော့ဘူးတဲ့အခွင့်ဆုံးရှုံးတာပဲသာသနာ့ပြန်သက်တော်ပြလက်တဲ့တုန်းကယဟန်တော်ဟာလေးနဲ့သွားရင်ပိမျက်ကိုပွဲမျိုးလေးနဲ့ဆွဲပြီးတော့ပိမျက်ကလေးပြတ်သွားတော့အဲ့ဒီမှာဒီတော်ကမှပေါ်ကြတာကပါသိတ္တရာမိခမကရှိတယ်ဒီတော်ကမှပါရပြတော်ရောက်ကြီးပွားဒီကြီးပွားတဲ့ချိန်တော့တည့်တယ်ပေါ့မှချက်စည်းရင်းရောက်ပါစေတရားပါစေရပါသိဆိုတဲ့ကောင်ပါစေရပါသိပါစေရပါသိနေမဲ့တော့ဒါကလဟုကပဲဒီဥစ္စာလောကဝိဇ္ဇာမဟုတ်ပါဏတိဝိဇ္ဇာပဲလောဘဒေါသအာကုသိုလ်ကြီးနဲ့ညာရင်းနဲ့ကျุလုံရတာမဟုတ်ဘူးအာသိရိကသိက္ခာပုပ်ပဲဒီတော့ဒီအတိတ်ကြည့်မကြည့်ဘူးဆိုပြီးကွယ်ဒါကိုစေတနာမကြပဲပူဇော်ပဲနေခဲ့ကြတယ်ဒီနှစ်ပေါင်းကာလပါတော့ညာတရားတွေကျင့်သုံးတယ်ဒီကြတွေပါလေသိသိဟာတွေကချွင်းမုံမရဘူးဒါတစ်ခုပဲကွယ်ကြောင်ပြရတယ်အဲဒီမှာဒီကနေ့ကျတော့နမိတ်ကဖြစ်နေသလားဟောပိမျက်ကလေးကလည်းပြင်းလည်းပြင်းလာပြီးတော့ရစ်ပါနေတယ်ဖြစ်တယ်ဒီမှာနမိတ်တင်တော့မှငါဘုရားကပိမျက်ဆွေးမိတာဒီဥစ္စာအပြုရောက်လာပြီဒေဝနာကြောကြပြပုဂ္ဂိုလ်ရဲ့မိပါမရှိနေဒီတိုင်းကျန်တော်မူသွားကြတော့ဧရကပတ္တဆိုတဲ့ငကားကြီးဖြစ်သွားဘူးဧရကပတ္တဆိုတဲ့ငကားကြီးအဲဒီကနေတည်းမှာဖြစ်တဲ့ဆိုတာပဲဧရပါရသနကကြီးစံပါသဘာဝမျိုးအနည်းမှာဟိုမင်္ဂလာနေရတာပေါ့လေဧရကတော်နေတော့သိမှုမရောက်အရင်ကစံပါမျိုးအနည်းအဲဒီမှာဧရပါရသနကကြီးဖြစ်တဲ့ငကမင်းကြီးရာကြီးဖြစ်တော့မှာကုနာလို့ပဲငကဆိုမွေကြီးဖြစ်နေတော့ဒီမချောင်းမဲ့တော့ဖြစ်ပဲဆိုတော့ဟိုရံပေါ်ကနေမွေကြီးကြီးရတော့အဲဒီမချောင်းမဲ့တာဖြစ်တယ်ဖြစ်တော့မှာအဲဒီငကမကြီးကသူတို့ငကားမင်းကြီးစိတ်ကြမ်းမသာဖြစ်နေတာရောက်လို့ဆိုပြီးတော့အဒီမို့အကခုံနေအဆိုတွေနဲ့ခြေပြော်လိုက်တော့မှတခါလေငါမကုန်စိတ်တွေဝင်သွားတဲ့အခါမှာလည်းဟောသိညတာတွေကကြောက်တော့တာဆိုလို့လည်းငကားရဲ့ငကားမင်းကြီးလည်းဆိုတော့ငါငါရောက်ဖန်ဆင်းပြီးတော့ငကားမတွေနဲ့လည်းအတူတူကကြော်မွေ့ပြီးတော့နေတာဆိုတော့အဲဒါအဲဒီလိုဖြစ်ပြီးတော့နေတော့သူ့မှာစိတ်မချမ်းမသာဖြစ်တယ်အဲ့တော့ညစွာကြာဤသာသနာတော်မှာယဟန်ကြီးဝိတရားကျင့်သုံးပါတဲ့တရားတို့မရပဲနဲ့ငကားဖြစ်ရတယ်လို့ဒိဋ္ဌာအိဋ္ဌိဆာမျိုးနဲ့ဖြစ်ရတယ်လို့သင်ကြားမှာပါပြည့်ပြည့်တယ်လို့အဲ့ဒါအဲ့ဒီဘဝတော့တရားတို့ရအောင်အာမတုံးနိုင်ဘယ်နဲ့မှမတနိုင်တော့ဘူးအဲ့ဒီကကုသိုလ်ကောင်းမှုတွေပြုဒီကုသိုလ်ကောင်းမှုတွေစွာညာလူပြန်ဖြစ်ဖို့ဒါပဲရှိတယ်အဲဒါတော့ပဲရှိတယ်ဒါကြောင့်တော့နောက်ဘုရားတို့သူပွင့်အောင်တရားတွေပွင့်တဲ့ခါကျတော့ရှင်မြတ်စွာဘုရားတရားနာရအောင်ဆိုပြီးတော့ဧကပါဒနဂါကြီးကသူငကမသမီးလေးကိုငကမလေးကိုအဲကောက်ချုပ်ခိုင်းပု္ပ္ပာတွေပါလေအမေခိုင်းအဲဒီပု္ပ္ပာတွေကဘုရားမှာရှင်နေတဲ့ပု္ပ္ပာတွေအမေခိုင်းပြီးတော့အဲဒီငကမပု္ပ္ပာကိုရှင်နေလို့ရှိရင်ဒီငကမပါရမယ်ဆိုတော့သူတွေကသွားကြလာကြဆိုတော့ကိုအဲကဒါတော့များလည်းဟောနေကြတာပါပဲပြီးတော့ဟောကြတယ်ကိုညရဒီလိုဟာဒီသိမှုဝင်နေမှုခဏကြောက်တဲ့အတိုင်းငကားချင်းမှဆိုရရတယ်ဥစ္စာအဲဒီငကားမားတွေသဘောကျတာနဲ့ငကားချင်းမှဆိုရရတယ်ဆိုရရတယ်သူကအခုလက်သိငါတော့ဓာပြားတွေဖွင့်တယ်ပဲကြီးတယ်ဟိုမှာဒါခဏခဏဖွင့်တယ်အဲဒါအဲဒီတော့ပြိတ္တာပုံရောက်နေလို့ရှိရင်လည်းငါသိစိတ်နေတဲ့သူချမ်းတော့ချမ်းသာပါပဲစားတော့နေတယ်ကမစင်းရပါဘူးဒါပဲမဲ့လို့မဲ့ဖို့တရားတော့မရနိုင်ဘူးတဲ့ဇမစရိယပေါ်ညာတော့ကျင့်ကိုမကျင့်နိုင်ဘူးလေဒါချမ်းတော့တဲ့ရဂါမုန်နဲ့တော်သေးတာပေါ့လေဆင်းရဲတဲ့ဒိဋ္ဌာန်တွေကြောင့်သိဆင်းရဲတာပါအကြောင်းပြသိကောင်းတာ
ဒီကောင်းနေဘူးလားအခုမြင်တွေ့နေရတဲ့ဒိဋ္ဌာန်ရဲ့မျိုးမျိုးကြီးလိုက်ပြီးတော့ဆင်းရဲချကြပါပဲသင်ကြီးတယ်ဆင်းကြီးတယ်လိုက်တော်လည်းကဆင်းနေတယ်ဆင်းရဲတာပဲလူတွေဖမ်းပြီးခိုင်းနေတယ်ဆင်းနေတယ်ဆင်းရဲတာပဲမြင်နေကြည့်တယ်ဆင်းရဲတာညောရည်ကြည့်တယ်ဆင်းရဲတာဆင်းရဲချကြနေမကောင်းလို့နေမကောင်းမှမသိလူတွေခိုင်းတာတွေတော့နေရတာလည်းသူများတယ်အဲဒီလိုမဟုတ်တဲ့ခွေးတွေပါလေကြတော့ဒီကောင်းတွေကတော့တော်တော်ကိုလည်းမသိတော့ပါဘူးဒီကောင်းတွေကသနာကြတယ်သနာကောင်းပါလေသူများတယ်သာပြန်ဒီဘာရှိနေတကောင်းတကောင်းလဲကြိုက်ကြပြူကြသူမှလည်းပဲစောင့်ရှောက်မယ်လို့မကြည့်ဘူးလူပြည်လောကတော့အဝှချုပ်တည်းရှိတော့လူတွေတယောက်တယောက်တည်းပြီးတော့မငင်းသေးကြဘူးတော်လေးရဲ့လူကအဲ့ဒီတိစ္ဆာလောကတွေမှာဘယ်သူမှအဝှချုပ်စောင့်ရှောက်ရှိတာမဟုတ်နေရာကနေပြီးတော့နိုင်ငံလုံးညှင်းနေကြတာတော့စိတ်ပြည့်စရာကောင်းတာမနာနဲ့သနာစရာကောင်းပါလားအဲတကောင်းတကောင်းလဲပဲဖမ်းပြီးစားကြတယ်သိမ့်နေရဒိဋ္ဌာန်ဒိဋ္ဌာန်ဖမ်းစားနေတာအများကြီးပဲမနေ့တင်းတော်ကဆိုလို့ချင်းဟိုမှဲ့တွေပါလေဘုကောင်တွေကစားတာတွေလိုက်ပြီးတော့ဖမ်းစားနေတာပဲဘလူတွေပါရင်းထွက်လာလို့ချင်းအရင်ငယ်တွေကဖမ်းပြီးတော့စားရတာပဲဒီကညာရင်ချက်ချင်းပြေရရောက်เสียပါပဲသူကအဲဒီတည်းမှာတချို့ချို့သတိသာနေကြတော့လူတွေကစားပြရလို့ပြီးတော့ချက်ပြုတ်စားလို့ဒါတွေကလည်းမနှဲပါဘူးချက်တို့ဘဲတို့ဝက်တို့ဝက်သေးတယ်အများကြီးပါပဲဒီဥစ္စာတွေကလည်းအဲဒီတော့သတိသာလောကဟာအမှန်တရားရောက်เสียကောင်းတာပဲဇမစိယမြတ်တော်ချင်းကိုမကျင့်နိုင်ုံနဲ့မကဘူးအမှန်တော့ဆင်းရဲပါပဲအမှန်တော့ရောက်เสียကောင်းအဲဒီတော့အရေးကြပြစ်တပါပဲ။ဘုရားပွင့်ခါငရဲရွာနဲ့စိတ်ဓာတ်ကြည့်ရိတ်ဟိတ်တဲ့ပြစ်။စိတ်ဓာတ်ကြည့်ရိတ်လူကြီးတရား။အရင်းစာပုဂ္ဂလောအရင်းစာပုဂ္ဂလောပစ္စံတိမေထံအရင်းစာပုဂ္ဂလောမေတိမေတုဇနဝေတုပစ္စာနာတော်ဟောတိသူကခုနှစ်ခုမြောက်ဖြစ်ပါတယ်။ဒါကနိယလင်္ကာတဲ့ချောလည်းမှာထဲတာ။ပစ္စာနိမေတုဇနဝေမေတိမေတုဇနဝေတုပစ္စာသာတော်ဟောတိအဲဒီပုဂ္ဂိုလ်ကမေတိမမြတ်စွာဘုရားသာသနာတော်ထွန်းကားတဲ့နေပယ်ထဲမှာပဲဖြစ်နေပါတယ်တာပြင်မယ်လို့သောစာကဟောတိဒုက္ခညောဇလောအေလမှုကော